ကျွန်တော်ရဲ့ဗာမီဟောရာချန်နယ်ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မေဆွေတို့အတွက်ဘုဒ္ဓရာရသည်ကျင့်အလုံးကရွေးချယ်ထားတဲ့အကြောင်းအရာလေးကတော့ဘုရားဘာသာဝင်မြန်မာလူမျိုးတိုင်းသိရှိထားတဲ့ဘုဒ္ဓရာရဝေယအကြောင်းအရာလေးတစ်ခုဖြစ်တယ်။ငါးပါးသီလမြဲကြသောမြောက်ကျွန်းသူမြောက်ကျွန်းသားတို့၏အကြောင်းလို့မြည်ရတဲ့ ဘုရားဘာသာဝင်မြမလူမျိုးတိုင်းသိရှိထားတဲ့ထူးခြားအံ့ဩဖွယ်မြောက်ကျွင်းရဲ့အကြောင်းအရာများကိုမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်။ငါးပါးသီလမြဲကြသောမြောက်ကျွင်းသူမြောက်ကျွင်းသားတို့ရဲ့အကြောင်းလူသမမြဲကျမ်းကခွေမြေတီကျွင်းရှိဘာကြောင့်ဒီအီမေကွင်းကို ကြည်တယ်လေးတဲ့ဇေယျတော်ဖျာကြီးကသမုဒိကျွင်းတီတာလင်လူအစ်ဖြစ်တယ်။တခြားကျွင်းသားတို့ကတတိတုပ္ပစာရဖြင့်သာလူမိတတိဟုဖြေဆိုလိုက်တယ်။နိုင်ငံတော်ပရိကတ်ပညာရှင်ကြီးတစုဖြစ်တော်မူသောကြည်တယ်လေးတဲ့ဇေယျတော်ကြီးရဲ့အထက်ပါဖော်ပြပါဖြေစကားကိုထောက်ထားရွေးသမုဒိပါလက်ရတောင်ကျွင်းဩဘာနမိတ်ထွေးဆိုတဲ့စာရေးသူတို့တောင်ကျွင်းတီတာလူအစ်တည်း။ မြောက်ကျွန်းသူမြောက်ကျွန်းသားတို့သည်လူသားစစ်စစ်မဟုတ်ကြကြောင်းတည်ခွင့်ရလိုက်ကြပါသည်။ထို့အခါမြောက်ကျွန်းသူမြောက်ကျွန်းသားဆိုသည်မှာအဘယ်ကဲ့သို့ရှိကြမည်နည်းသူတို့ရဲ့အကြောင်းကိုအထာနာလီယတုတ်လီကာ၌ဥပ္ပါဒိုင်းဖွင့်ဆိုထားပြီးသည်။၎င်းရဲ့ကျမ်းမူတိုင်းတင်ပြပေးရပါယင်မြောက်ကျွန်း၌နေထိုင်ကြကုန်သောသူတို့သည်မျက်နှာပုံသဏ္ဍာန်အဖြင့်၄ဒေါက် အင်းပြေပုံသဏ္ဍာန်ရှိတယ်။ငါးပါးသီလမြဲ၍သူတစ်ပါးတို့ရဲ့အသားကိုမဆားကြခြင်း။အသားပိုင်းခြားကတထောင်အမြင်နေရတယ်။သူမြောက်ကျွန်း၌နေထိုင်ကြသောသူတို့သည်အထူးသဖြင့်အင်းအားဆောက်လုပ်ခြင်းမရှိ။သူတို့ရဲ့ဒါနကောင်းမှုကြောင့်သစ်ပင်တို့သည်အင်္ဂန်နေရာကဲ့သို့ရှိတယ်။အကျဉ်သစ်ပင်၌ချမ်းသာစွာနေထိုင်ကြရတယ်။လူမနေသောရက်တို့၌လည်းအသည့်ပွင့်နှင့်ပြည့်စုံသောသစ်ပင်တို့သည်လည်း ကောင်းစွာပေါ့ရောက်ကုန်၏။ယေရှုရဲ့ရဲ့တို့သည်လေကြာပရုံမှာကြာပုံနေ၏စသည်တို့ဖြင့်ပြည့်စုံလျက်ထဝင်းကျင်၌အနတ်တကြိမ်ကြိမ်တင်ပြလိုက်၏။အဲ့ဒီမြောက်ကျွင်းသူတို့သည်၆ပါးသောအပြည့်ကင်းစင်းလျက်အသက်၍အစင်းသဏ္ဍာန်ကျင်လက္ခဏာနှင့်ပြည့်စုံလျက်နတ်သားနတ်သမီးအစဉ်ကဲ့သို့တွေ့ရှိရ၏။ထို့ကျွင်းသူတို့သည်ကုံသွဲလေလုံချင်းစသည်တို့ကိုမပြုလုပ်ပေ။ အလုလိုသာဖြစ်နေသောနမတလေးဆံကိုလည်းထင်းမိနေမချဲ။သောတိပါဒနာမိသောကြောက်တုံးလုံးတို့ကိုပုဂနာပြုလို့၍ရွှေနေပြီးသောဦးနိုင်တလေးဆံကိုထည့်ပြီးလျှင်၎င်းကြောက်တုံးလုံး၏အပေါ်မှာတည်ထားလိုက်သည်။ခဏမျှကြာသောကာလတွင်မိကြောင့်မှမိကကြက်၍ထိုကြက်သောအစာကိုသာစားကြကုန်၏။တန်ငါအမေဟင်းနေရာတို့ကိုစားတောက်ခြင်းလုံးဝမရှိပေ။ တလေးဆံတဲ့သူသောဩဇာအာဟာရတို့သည်နတ်တို့၏ဩဇာနှင့်အတူရှိကုန်၏။ထိုအစာကိုစားသောသူတို့၏ရှာတဲ့၌လေငွေမြတ်သောအရာစာစိတ်တို့သာဖြစ်ကုန်ကြ၏။ထိုကျွန်းသူကျွန်းသားတို့မှာနူနာ၊ဝဲ၊ပွေးတင့်တိတ်မဆာ၍ယောဂါနာမျိုးတို့သည်တစုံတရာမရှိပေ။ထိုကျွန်းမှာနေထိုင်သူတို့သည်လူချင်းချင်း တမတ်မောခြင်းဝင်တိုခြင်းစသောလောဘဒေါသမောဟမကောင်းမှုတရားတို့သည်မရှိကုန်။မိမိတို့ရဲ့ရည်ရွယ်သူရောက်လာသောသူတို့အားပေးကမ်းလှူဒန်းလေးရှိသည်။တကောကြီးသောဖျားပြစ်စိကဗုဒ္ဓယဟန္တာရှင်မြတ်တို့ကြွတော်မူလာ၍စွန့်ရက်တော်မူကုန်လေ။မြောက်ကျွန်းပါနေထိုင်သူတို့သည်လောဘဒေါသမရှိပကတိသဘောအဖြင့်ငါးပါးသောပြင်စသီလအမြဲတည်၏။ဒါကြောင့်ထိုကျွင်းသူကျွင်းသားတို့မှာ ကုန်ခြင်း၊ကွာခြင်း၊ဆွင့်ခြင်း၊အာခြင်း၊ကောက်ခြင်း၊ခွင်ခြင်း၊ကန့်ခြင်း၊ကြိုးခြင်းမှာစ၍အင်္ဂါချို့တဲ့ခြင်းတို့မရှိကုန်။မြောက်ကျွင်းသူမိမတို့သည်လည်းမနေမမြင့်မဖြူလွင်ရွှေအစင်းကဲ့သို့နှစ်သမီးနှစ်တူအလွန်ရှုဝေရှိကြကုန်၏။ရှည်သောလက်ချောင်း၊ခြေချောင်း၊ညီသောလက်သေးခြေသေး၊မရှည်သောသားမြတ်၊ငယ်သောဝမ်းလုံး၊တည်သောခါ၊စိစက်သောပေါင်း၊ငယ်သောအင်္ဂါဆက်၊ငယ်သောမြင်းက
ပြည်ပြည်သောအစ်သေသောယူဖြူစင်သောသွားနှစ်သောချက်လာပြဝင်ကဲ့သို့မျက်နှာကြည်လင်သောမျက်စိပရုံယောင်ဆင်းတဲ့သူတော်သဖြင့်ဝါခွင်ကဲ့သို့မျက်နှာနူးညံ့သိမ်မွေသောကိုခန္ဓာမထူသောအမွေညင်ညက်သောဥဒုပြည်ပြည်သောစကားအထူးထူးသောတစားတို့နှင့်ရေစုံသည်ဖြစ်၍စက်ချောင်းနှင့်ရွေသောရှိကြကုန်၏ယောက်ျားတို့သည်လည်းအသက်၂၀ရွေသာဖြစ်ကြကုန်၏ ထို့မြောက်ကျွန်းသားတို့သည်လေမယားကိစ္စ၌ခုနှစ်ရက်တစ်ကြိမ်ဖြစ်သောလင်းကမကုံချမ်းသာကိုခံစားမွေလျော်ကုန်၏ထို့မှတစ်ပါးသောရတု၌တမချင်းကင်းကုန်သည်ဖြစ်ချမ်းသာစွာနေကြရကုန်၏ခုနှစ်ရက်တစ်ကြိမ်သာမိမိတို့၏လင်းဟောင်းကိုသာတက်ဆွမ်းသောစိတ်ဖြစ်၍ကိုဝင်ဆောင်ခြင်းတားမွေခြင်းတို့၌ပင်ပန်းစင်ရခြင်းမရှိချမ်းသာစွာမွေဖွာရကုန်၏ဝိကိစ္စကလေးငယ်တို့သည်လေ ရွှေရွတ်သွင်းတကယ်သို့အညီအကျေးအမွေးမြင်စသည်တို့သည်မလိန်ကြံသည်ဖြစ်၍အလွန်ပင်တန့်ရှင်းစင်ကြယ်တင့်တယ်ချမ်းသာစွာဖြစ်ကြရကုန်၏မိခင်တို့သည်ကလေးငယ်တို့ကိုဝေးဖွာရရက်၌ထားခဲ့ကငဲကွက်ချင်းကင်းနေထိုရက်၌တွေ့မြင်ကြသောယောက်ျားမိန်းမတို့ကအဲ့ဒီကလေးငယ်ကိုမြင်ရင်မိမိတို့ရဲ့လက်ချောင်းကိုကလေးငယ်အားနှုတ်မှတ်ဖြင့်စိုသည်တည်း ကလေးငယ်တို့ရဲ့ကံအစွမ်းကြောင့်လက်ချောင်းကနှုတ်ရည်ရွှတ်၍တောက်သုံးရသည်ဖြင့်ကြည်ကြရလေတည်းတို့ကဲ့သို့ကြည်လာတဲ့အခါမိန်းကလေးဖြစ်ရင်မိမတို့ထံကိုကတ်ကြကုန်၏ယောက်ျားလေးဖြစ်ရင်လည်းယောက်ျားတို့ရဲ့ထံကိုကတ်ကြကုန်၏ထို့မြောက်ကျွန်း၌နေထိုင်ကြကုန်သောသူတို့သည်ဝိစိယံအဝိတ္တဇာတို့ကပရိသဘိ၌ဖြစ်ကြကုန်၏အထူးထူးအပြပြစံကြယ်သောချူပန်ချူနယ်တို့ဖြင့်ဝိစိယံ ဥကောင်းတစားခြေတစားတို့သည်ရတနာအတိပီးသည်ဖြင့်ပရိသဘိ၌ဆွဲလျက်ရှိကုန်၏မြောက်ကျွန်းသို့မိမဝစီယံကတော့ထိတ်အုပ်ချုပ်ပန်းနဒောင်းလက်ကျက်လက်ကောက်ခြေချင်းခါစီရင်ဖွဲ့အင်းကြီးထမိန်ရွှေကြီးသင်္ကိုင်းဗရက်တန်စာဒွါတရာတို့ကပရမယာစိန်ရွှေတို့နှင့်ပြုပြပြတ်သောအယောင်တို့ဖြစ်စေကောပရိသဘိတို့၌တွေ့ဆွဲထားလျက် အစဉ်သင့်ရှိနေကြကြလေထို့မှတစ်ပါးတိမို့အသောနတ်ဆောင်နတ်ညင်းတို့မှစ၍ဒုရိယာမျိုးမျိုးတို့ကိုလည်းပရိသဘိတို့၌ပင်အစဉ်သင့်တည်ရှိနေကြပြန်နေထို့ပရိသဘိမှတစ်ပါးမြတ်စွာသောဘိန်းတို့၌မြင်းမြတ်သောအရာသာနှင့်ပြည့်စုံကုန်သောတတိကြီးငယ်တို့သည်လည်းတည်နေကြတယ်ထို့သည်ကိုစားရသဖြင့်ခုနှစ်ရက်ပတ်လုံးနှလုံးမွေးပြိုလျက်ရှိကြရကုန်၏ ရေပန်းကြည်ပန်းတို့နှင့်ဗာယံလောက်ပေါကုံသောရေကံမြစ်စိတ်တို့သည်လည်းတည်ရှိနေကြ၏ထို့မြောက်ကျွန်း၌လူတို့တည်သည်ရှိသောဆိုရင်ငိုကြွေးခြင်းတို့မရှိကြပေ။တည်နေသောလောင်းကိုကောင်းမွန်စွာတစားဆင်း၍ထားကုန်၏ထို့သို့ထားသောခဏ၌လူတွေကောင်ကိုချီပို့ပြီးသောငှက်ကြီးတို့ရောက်လာ၍အလောင်းကိုချီမသွားပြီးမဟာသမုဒ္ဒရာအတွင်သို့ပြေးချလိုက်သည်။တကြောင်မြောက်ကျွန်းတွင်တုတ်တန်သင်္ကြန်မရှိ၍ မစင်ကျဲသောအညီကျဲတို့မရှိကုန်မြောက်ကျွန်း၌ကိုယ်လွန်အိဋ္ဌယောက်ကုန်သောသူတို့သည်အဘယ်လေးပုံတို့၌မရောက်ကြချေတာဝရိန္ဒာနတ်ပြည်၌၎င်းမိမိတို့နေရာမြောက်ကျွန်း၌လည်းပြန်လည်ဝင်စားတတ်သည်ထို့မြောက်ကျွန်း၌ဖြုတ်ချင်းယင်းမွေဖာစသောတာယတလိစံတို့၏အန္တရာယ်များမရှိဘူးလို့သိရပြန်၏ အခါခတိဥဒုသုံးပါ၌အပူအေးအေးကင်းလာကြောင့်ဖျားနာခြင်းခြောင်ဆိုးခြင်းကောင်းကိုက်ခြင်းဝမ်းနာခြင်းစသောယောဂဝေဒနာတို့တစုံတစ်ခုမှမရှိကုန်လို့သိရပြီးမြောက်ကျွန်းသူမြောက်ကျွန်းသားတို့မှာတဒန်းတစ်ထောင်ရှိမှသာသေလွင်နှိမ့်စရောက်ကြရသည်မြောက်ကျွန်းသူမြောက်ကျွန်းသားတို့ကတိလမြဲလာကြောင့်တပါသောကျွန်းသူကျွန်းသားတို့ထက်ယုတ်ဤလာပါကြသည်၎င်းကျွန်းမှာစံကျေသောတိခဲတို့သည်၎င်း စံကျေသောတိပင်တို့သည်၎င်းတည်ရှိနေကြသည်၎င်းတိပင်တို့မှာထိုကျွန်းသူကျွန်းသားတို့ကိုနေထိုင်ခြင်းကိစ္စပြီးစီးစေသည်စံကျေသောတိတိတို့ကိုလည်းသိစေသည်ရေမှာလည်းကြာဖြူကြာနေကြာညိုကြာပရုံမှာကြာပုံနေတို့လည်းပေါရောက်လျက်အမြဲယနံ့ကျိုင်းလိုက်စေသည်ကျွန်းသူကျွန်းသားတို့ကနေမြင့်ကျုံစုဖြူမဲတန်ရှင်၆ပြည့်ကင်းသောလုံရက်တံကျိုင်းကလက္ခဏာတို့နဲ့လည်းပြည့်စုံစေသည်
Tajua long lock, what a yane, auto bulliado, lay a loganjin, Gondo yajin lo mule, meshi jadalo, Hara dua, shami jinle, meshi jago, Bizi ozago, lazy jayado, tokale meshi, Tajo, jume ma, jume yaw jasa de pie, Amu loga no dodo de, meshi go, Abu e, machin yin, le, nebu masa, kaiken de sa jinu male, kinwe jayari. Tom Yajunai Abu E. Yadado Yadi Uruga, Tazondio Dodugu, Tapia, Ninze Jim Mashibi, Tima Babe Jado, the Lizanga, Lanshin Sinjay, Gondo Yena, Gondo Yadane, Yizongi, Tusanogo, Ako Migo Kindo, Midone, Jajayari, Yajunai, Zodigam Yido, Jodoni Le Shijagone, To Zodiga Jodongo, Pokonop Yulo Videna, Tamugo de Tali, Two Jodoma, Miduga, Tadoy, Longong Yadojong, the Lizan Uma, Chechen Singu, Yauja Yagone, Tabado Hilia, Leddo, Sadido Gule, Meshi Jago, Tamesare Kanai, Mimidoye, Sana Afin, Tonda Jagondo, Hilia, Leddo, Ajolo Mimurugu, Saja Yagone, Yajunu Najunaruga, Naoza Gedu, Hilia Ruguda, Sagondojong, Kuta Nuna, Sadido Ma, Kinwe Jagone, Tojuno Junaro di Yau Lagono, Lugan Bogurugo, Began Swinje Jagone, Eda Messeria Mashigo, Pisiga Boda Rodile, Togopian Joy, Swinkan Jagone, Najuno Maymaro Dile, Chabado Yidoma, Kinshingone, To Maymaro Night, Si Yui, Dido, Lechono Night. Nimiendo la dedule, si jagone. Mashimadudo, tamia dule, si jagone. Kadi, yinchido canagule, si de. Lavi wingedo, wine willie, gilin shimbiado mianale, si de. Dame miasigedo, new yue, gilin dobado mianono night, si yue, kodo, miadano dile, si gone. Nuniendo canagule, si de. Majedo duale, si de. Nado chale, si de. Nedo Mingon Le Side, Neyu Shido, Apiago do the Vino Dile, Si Jagone, Alumatulundo, Yinudo Muidule, Si Jagone, Tom Widu di Udu Dabaya, Nimia Jinjo, Nunya Dingwe Chomu Yue, Nijidu Ma, King Singone, Tojunu Junaruga, Tutubiado Yadugu, Lele Lea, Bola Nitan Jagone, Nyajunu Ruga, Anitatong, Dadandai, Ashida Onitan Yadole, ကြည့်လိုက်ရင်စချောင်းနဲ့ရွယ်ပင်ရှိမယ်လို့သာထင်ကြရပါသည်။ယောက်ျားသားတို့မှလည်းအသက်20နှစ်ငါးနှစ်ခန့်အရွယ်များလို့သာထင်မှတ်ကြရလိမ့်မယ်။ဒါတို့သည်အမိ၊မိထွေး၊မိကြီးစသည်တို့၌တနာဖြင့်တမချင်းမှာကင်းကုန်ကြလိမ့်။ဤကသူတို့ရဲ့ဓမ္မတာပင်ဖြစ်သည်။ထို့ကျွန်းသူကျွန်းသားမိမာတို့သည်လူပြည်၊နတ်ပြည်တို့၌ ကျင်လေရွေးတာလျင်ကာမဂုဏ်ကိုခံစားလျက်နေကြကုန်၏။တချို့သောသူတို့သည်လေယာဂကင်းကုန်တကဲ့သို့ချမ်းသာစွာနေလေရှိကုန်၏။မြောက်ကျွန်းသူတို့သည်ကိုယ်ဝန်ဆောင်ရခြင်း၊ဝေးဖွာရခြင်းအပြင်ဤကျွန်ုပ်တို့စာရေးသူတို့တောင်းကျင်းရှိမိမမြားကဲ့သို့ဒုက္ခမမြားပြီ။ဝေးဖွာသောခါ၌ရရက်ဤပင်မရရက်ဤယူတကဲ့သို့၎င်း၊ရေကရမရေကိုသွန်လိုက်တကဲ့သို့၎င်းအလွန်ပင် ဝေဖာတော်ကလေး၌အမိရဲ့ဝန်တွင်မှခြင်းညိုတို့သည်လေမကန်ညီကုန်မိခင်ကသာသမီတို့ကိုဝေဖာပြီးထုံဝေဖာတော်နေရာမှာပင်ငယ်ွက်ခြင်းမရှိဘဲတခြားတော်ဘာသို့ထွက်ခွာသွားကြကြောင်းကိုအထက်တွင်ပြဆိုခဲ့ပြီ။တခြားပုဂ္ဂိုလ်မြောက်ကျွန်းသူမြောက်ကျွန်းသားတို့ကထုံမွေးကာသာကလေးကိုအိတ်နေတယ်လို့မြင်ရင်မိမိတို့ရဲ့လက်ချောင်းကိုစုပ်စေတယ်။ထို့လက်ချောင်းတို့မှကလေးရဲ့ကုသိုလ်ကရှင်ဟုံကြောင့် နှုတ်ဤသို့ထွက်ကြရ၏။ဤသို့သောနည်းနှင့်ကလေးသူငယ်တို့အားမြတ်သားစီလျက်ကြည်ထွားခြင်းတို့ရောက်ကြရကုန်၏။ထိုကဲ့သို့တသရသကြည်ထွားလာသောအခါမှာမိမမြတ်ဖြစ်ရင်မိမဖော်ရှိရသို့ရောက်ကြဖြစ်ရင်တော့ရောက်ကြဖော်ရှိရသို့ကတ်ကြရကုန်၏။အဝိတ္တံသာတို့ကိုလည်းပရိသဗေမဖြစ်သောအဝိတ္တံသာတို့ကသာအစဉ်သည့်ဝေကြရပြန်၏။ထိုဝိသသာတို့က
We young Yanile, Luca da Baya, she gone. A young sinu ne, you don't know, Yeranarole, Misha agone, Chuba, Chunerone, Sanjay Sado, Kaunai sing a daughter's arm, Lay night sing a daughter's arm, Len night sing a daughter's arm, Nan night sing a daughter's arm, Rodi Lagong, Chin night sing a door, Chijin, Penna, Asashi di Role, A long song shrine, big only yet, Toberi Dabin night, Great lonely yet, she jagone. Yajuma, the dido di, Olong Kamia, Gui, Aluin Chum Yagone, Takasabi, Quinny Yamia, Salong with the Chingo, Damina Yui, Hara de Ti, Bigone, Yajunshi, Nichonu Night, Yiro di, Aluin Gilun Yayui, Shunano, Mashiomaga, Nichon Yiro di, Alun Lemma E, Alun Lemma Buwe, Shijagone, Yenai Bobagono, Ban, Sadido Male, Wijan Dimiado Yenanone, China Zide. Ye yama, shui yong shibi, a simabia, silia, shigone. Saiduru donjunashido, yiruma, mia yong shide. A si juma, mui yong shide. Nau jumado, pan yong shide. Dagaro, nimu domatado, a yongo lai yi, debi, dodo, bena yiruye, a yonga, pibo yare lo su yare. Yajunai, subi mashidegedu, janando nuevi miale, mashibi. Sanaguru Male, Mimiro Lulu, Abimasi, Sima Muidogo, Yu Si Goni. Now you money Tane Dulu, Ye Chu Jareka, Yagama Ye Chuze Night, Ye Chu Jayare. To Ye Chuze Ma, Tinio Dot Yanai, Awisarogo, Chuta Jagoni. Ini Abjin, Larain Larain Dot Dulu Di. To Witaya Yanai Dali, Awisarogo, Dabone Sin Yue, Tagon Yare. But I'm not sure to do that. You should be your delay. Maybe you're a way more hogon though. At a song she, a widow go, you be your way jarry. Now, you know, you're not all night. Idiga, not yet wait. Tagado, do the bottle yet. A way also look, Mashigo. The don't go to John Yong, the young lady yell, and Yinko, Kayan do that. We bought up Pichinole, Mashi Javi. Now, you know, you're not all more. Quinny and Marty J. Gamabo night. We really yet. Mutu Jagone, to now, Yaga King on the Gedu, Ni Jagone, Yuruga, Debe Yenida, A Lure, Debe Yenida, A Yago Yare, Dido Carnale, Najun Najunarama, Mojuji, Soyenji Meshibi, To the Dodu, Tazazin Yi, Jagone, Najuma, Dido Dudi, Niye, Telesa, Pida, Aduga Bono Night, Mapi Jago, Mimido, the Mada Aliaswa, Dilaye Anubojo, Nabi Nai Dali, Chijagone. Najunu Najunaruga, Dilam Yue, To Dilaye Anubojo, Tadanta, Nija Yagone. Legend Mimo Yusaya, Junji Legendary, Adidi Nijado, Lumiadi, and Mutu Domijiboma, Neon Layangu, Nimiaswa Kayuni Tanjabaliye, the Damadu, Guevia Yonjiwe Machio, Chanamuga, Abe Jauni. Junjuma, Tabawa the Musi, the Moho, the Jilibana, the Musi Shini Dojang Bilolo, Tweedo Sinsaway, Kaunla Bidi. Chita leaders, Yado Piaji, Pusudo Mugedo, Sinata, Pagadani Janema, Bawani, Sodiga, the Tigado, Tula Gari, Lukore, Najundu Jongale, Daddy Dadaga, Shita Bianapi, Najundu Sodima, Tanai Zato, Mahobi, Dodo. Yajundu Yajundaruga, Tuja Sanjanudo, Bogumia, Chijangu, Saidu Gude, Yonji, Lakan, Nimi Barore. Hoge, Nawadilam, Yejado, Yajundu, Yajundaruye, Jiangu, Miyare, Poda Badawino, Tishi Tadene, Bududa Yawaya, a Jiang Yaligu, Santi Nasin Bigede, Mesuidi Yachinzi Dangu, a two-win Jesu Dinshi Walekamya. Nasin to Messu Miani, Miao Jun Ye Jiangu, Segunda Zashi Baga, Genoye, Bami Hora Chenema. Is your mune, Gandhi Ji Yoma, Miao Jun to Yoshigedu, Uruma Dara Biobiado, Miao Jun Ye, Tujadi, PM Yane, Yoshi Yan, Tia Ato Nilo Miare, PM, Zalani de Bogu, Genoye Chenema, Tin Tabi Pibari, Segunda Lu, Nasin Genesu Yin, Toya Nasin and Missu Rejo. Tringo, Balai Chimari. Genoa Bami Hora Chenema,
lewa sanje, tuja sanje, PM Zalan Jau Yamyago, Nizamabia, Shabubi Dinsa, Beni Rapilo, Chenoya Bami Hora Chanego, Sakramalawa, they was in a low target, Bibune, but he also denied this Shilo Yang Luro, Pinaga, Nodibe Colonigo, Nay Target Bibu, Tausu Jamare Kamya.